မြန်မာစီးရီးစဉ်ပိုင်းရဲ့ JCB တက်ပက်ကက်လျှောက်ထားခြင်းဖြင့်စစ်ငွေ7သိန်းရရှိနိုင်မယ့်အခွင့်အရေးကိုရယူလိုက်ပါ2021ကိုကြိုဆိုတဲ့အနေနဲ့ကန်တိုးရှင်ပေါင်း22ဦးကိုရွေးချယ်ပေးသွားမှာဖြစ်လို့အခုပဲနှီးစက်ရမြန်မာစီးရီးစဉ်ပိုင်းတွေမှာ JCB ကက်လျှောက်ထားပြီးစစ်ငွေကန်တိုးနှစ်တကူအစီအစဉ်မှာပါဝင်လိုက်ပါမန်လေးကိုဒီထက်ပိုမိုဖွံ့ဖြိုးတိုးတက်ကောင်းမွန်အောင်လှုပ်ဆောင်ပေးခြင်းတယ်လို့မြို့တော်ဝန်ဒေါက်တာရဲလွင်ကပြောပါတယ်ရွေးကောက်ပွဲမှာဒီကြုံဟာမဲအပြတ်သက်အနိုင်ရရှိပြီးအစိုးရသက်ဖွဲ့နိုင်ပြီဖြစ်လို့ဒေါက်တာရဲလွင်အနေနဲ့မန်လေးမြို့တော်ဝင်ဆက်လက်လှုပ်ဆောင်လိုခြင်းရှိမရှိမေးမြန်းမှုကိုအခုလိုပဲဖြေကြားခဲ့တာဖြစ်ပါတယ်ဒီရက်ပို့တော့လို့ပြီးခြင်းတယ်ဟုတ်ကဲ့ဟုတ်ကဲ့မင်းတို့လည်းခုန်ဆိုးတက်တော့ဘာကြီးတက်မှာမဟုတ်ဘူးဟုတ်ပြောတာလေပြောဆုံးတက်ပါဟုတ်ထိုက်ကိုမရှိပဲနဲ့ခုညီပဲဒေါက်တာရဲလွင်ကမြို့တော်ဝင်အနေနဲ့ဆက်လက်တာဝန်ထမ်းဆောင်မှုရှိမရှိကိုတော့လက်ရှိမှာမဖြေကြားလို့သေးဘူးလို့ဆိုပါရယ်ဒီချုပ်အစိုးရလက်ထက်မှာမန်လေးမြို့တော်ဝင်ဒေါက်တာရဲလွင်ဦးဆောင်တဲ့မန်လေးမြို့တော်စီမံတရားရေးကော်မတီအနေနဲ့ Smart City Award ဆုအပါအဝင်ဆု၅ဆုရရှိထားတာဖြစ်ပါတယ်